Masla Lian Manasena Imaro, Sanyo Mune, Jono Langa, Siana Shin, Sanjinjang, Sanapia Jare, Sanabia the Begu, Jerica, Kulu, Picap, Pu Quegabare, Jono Landeshaw, Dancy Tare, Gayanui, Tan Sujurigo, Buduza Gane, Shilin, Pe Shapi Kebi, Jisidi Chugu, Jerica, you sound Dora, Duyabare. ဒီကနေ့မှာတော့ရဲရီပြစ်ခတ်ဖြိုခွင်းနေစဉ်ဆန္ဒပြလူငယ်တွေကမပြေတော့ပဲတဖြည်းဖြည်းနောက်ဆုတ်သွားခဲ့ပြီးရဲရီပြန်ဆုတ်သွားခြင်းရှေ့ပြန်တူးလာကဆန္ဒပြတပိတ်ကိုပြန်လဲပြုတ်လုပ်နေပါတယ်ကျွန်တော်လည်းတပိတ်ကိုမဖြိုခွဲခင်စမ်းချောင်းဘရုံမှာလမ်းတပိတ်ကိုအရင်ဖြိုခွဲခဲ့ပြီးလက်ရှိအချိန်ထိတော့တူးမှဖမ်းဆီးခံရခြင်းမရှိသေးပါဘူးခင်ဗျာ